Hello, Manakin. Channel Dini Pipetamera, video editing a channel at the region of Pipetame. Channel Pishma, Takati Dijolushin, Channel Kuban video Mobine, Tumia Pishmatin Ham video, Tumia YouTube channel Matin Ham video, Aluetipu Tars, Pulu, editing Lobby Pishmatimi Toyamale, Dilamu Copy Malam, Pulu, editing Lobby Toyamle, Subi Dini Tipum, Alo, at this channel video, editing Lobby Apime, Penat Saint Donald Swayman Sigman, Allegion of Pipetime. ကျွန်တော်ဒီပီဒီယိုကျွန်တော်တစ်ချက်ဒေါင်းလုဒ်ဆွဲမယ်အတွက်ကြောင့်ဒီဒီလိုင်းတစ်ချက်နေမယ်ပြီးကျွန်တော်ကော်ပီကူးမယ်ပြီးရင်ဒီစက်တက်အသစ်ဖိမှကျွန်တော်ဒီစာသားလေးရိုက်ထည့်လိုက်မယ်ဆိုပြီးပုံစံပေါ်လာခဲ့ပြီဆိုဒီနားမှာပေးရှိလို့ထည့်မယ်အပြင်လင့်ကိုပြန်ဒေါင်းလုဒ်ကျွန်တော်ဒေါင်းလုဒ်နေဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီအောက်မှာနေဒေါင်းလုဒ်ဗီဒီယိုHD
ပြီးလို့ရှိရင်ကျွန်တော်ဒီမှာ number 2နေရာမှာဆိုရင်ကျွန်တော်ဒီနောက်ခံတခုခုထည့်သွားမှာပေါ့နော်ကျွန်တော်ဒီ screen ရိုက်ပြီးဖြစ်စေဒါမှမဟုတ်နောက်ခံကျွန်တော်ဒီပုံစံထည့်မယ်ဒီ user တစ်ချက်ဆွဲဆန်းလိုက်ပါမယ်ကျွန်တော်ဒီနောက်ခံ background ထည့်လိုက်တဲ့တကယ်လို့လူကြီးမင်းတို့လည်း laptop ရှိတယ် computer ရှိတယ်ဒီ software နဲ့ editing လုပ်သွားခြင်းနဲ့ဆိုရင်ဒီ software ကျွန်တော်ရှင်မဝယ်လို့ရပါတယ်ဒီ software ကျွန်တော်တစ်ခါဝယ်နဲ့တက်တက်လုံးစားရပါမယ်တစ်ခါဝယ် lifetime အတွက်6000ကျပ်ဖြစ်ပါတယ်ပြီးလို့ရှိရင်ဒီ software မှာ video editing ပေါင်းစုံ editing လုပ်လို့ရတယ်ဟိုရုပ်ရှင်စကားတွေပါအစကျွန်တော် video editing လုပ်တော့ရတယ်ပြီးလို့ရှိရင်ဒီဥစ္စာမှာ recording screen recording voice recording ကျွန်တော် web camera recording ပါ냐အလုံးလုပ်တော့လို့ရပါတယ်ခင်ဗျာနော် video ကျွန်တော်ဒီ copyright video copyright looking at editing လုပ်ဖို့ဆိုရင်ဒီ software ကလုံးဝ best ဖြစ်တယ်ကျွန်တော်လာခဲ့တဲ့အခုစ9မိနစ်လောက်ရှိတော့ခဲ့ပြီပေါ့နော်အခုကျွန်တော် recording လုပ်တဲ့ video စီကျွန်တော်ဒီမှာစ9မိနစ်နဲ့27 27စီကျွန်တော်ဒီမှာ video ရှိ9မိနစ်ရှိဆိုဒီဥစ္စာပြည့်တော့ခဲ့တဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် stop လုပ်လိုက်ပါမယ်ပြီးတော့ဒီဥစ္စာ skip လုပ်လိုက်မယ်ပြီးရင်ကျွန်တော်ဒီဥစ္စာတစ်ချက်ပြန်တော့ယူမယ်အတွက်ကြောင့်မို့တစ်ချက်နေမှာဒီဥစ္စာတစ်ချက်ဒီမှာပြန် page လုပ်ပြီးထည့်လိုက်ပါမယ်ကျွန်တော်ဒီမှာထည့်လိုက်ပြီဆိုရင်เนาะကျွန်တော်ဒီ video ကျွန်တော်ဒီအောက်ဆုံးမှာတစ်ချက်တော့ထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာ quality လုပ်ပြီးမှာဒီမှာပါတဲ့အတန်ကိုကျွန်တော်တစ်ချက်ဖြောက်သွားမယ်တကယ်လို့ right click တစ်ချက်ထောက်မယ်ပြီးရင်ကျွန်တော်ဒီမှာ silent audio ရှိရကျွန်တော်ဒီဥစ္စာတစ်ချက်နှိပ်သွားမယ်ဆိုဒီဥစ္စာလုံးဝပိတ်သွားခဲ့ပြီကျွန်တော်ဒီမှာတစ်ချက်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာပထမ1နေမှာကျွန်တော် original video ထည့်တဲ့ screen recording လုပ်ပြီး original video ထည့်တဲ့ဒုတိယဥစ္စာမှာကျွန်တော်ဒီမှာဆိုရင်လုံးဝဒီ lighter တစ်ခုထည့်ထားခဲ့တာပေါ့နော်နောက်ခံ background lighter တစ်ချက်ပြန်ပြပေးမယ်ဒီမှာပေါ့နော်ဒီပုံစံထည့်ထားခဲ့တဲ့အဆင်ပြေတဲ့ဥစ္စာကိုယ့်အကူထည့်ထားလိုက်ပါနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်နံပါတ်3နဲ့မှာဆိုကျွန်တော်မှာ copy ကူးလာတဲ့ video ရှိတယ်ပြီးရင်ကျွန်တော်နံပါတ်4နံပါတ်5မှာဆိုကျွန်တော်ဒီကြော်ညာထည့်တဲ့ဥစ္စာနဲ့ video sharing လုပ်ပေးပါဆိုတော့ကျွန်တော်ထည့်လိုက်တယ်ဒီလိုအားလုံးပြီးတော့ချက်ပြီးဆိုရင်လည်းကျွန်တော်ဒီဥစ္စာအတန်နည်းနည်းလေးကျွန်တော်ချက်သွားပါမယ် audio မှာချက်သွားမှာနဲ့ချက်သွားမယ်ဒါကြတော့ video editing လုပ်တဲ့ခါမှာကိုယ့်အကူဒီထက်မကကောင်းအောင်ဒီထက်မကရှိရှိလေးလေးဖြစ်အောင်လုပ်ပြီးတင်တော့ပါဒါကြတော့ကျွန်တော်ဒီအများကိုကျွန်တော်ပြပေးတဲ့အတွက်ကြောင့်ကျွန်တော်ငင်းငင်းဆက်ဆက်ကျွန်တော် editing ကျွန်တော်လုပ်ပြပေးတာဖြစ်ပါတယ်ပြီးလို့ရှိရင် export လုပ်လို့ပြတာခဲ့ဆိုကျွန်တော် page မှာကျွန်တော်တခါလေးတင်ပြပေးမှာဖြစ်ပါတယ်ကျွန်တော်ဒီ video တော့နားဖောင်းတော့ကျွန်တော်ဒီက export လုပ်ပြီးတွားလိုက်ပါမယ် export ပြီးလို့ရှိရင်ကျွန်တော်နာမည်ပေးမယ့်အတွက်ကြောင့်အခုနဲ့နေရာတစ်ချက်ပြန်သွားမယ်ဒီမှာပါနော်ဒီဥစ္စာတစ်ချက်ပြန် copy ပို့လိုက်ပါမယ်ကျွန်တော်ဖက်ကနေဘာမှလုပ်စရာမလိုသူများ page မှာတင်တဲ့ video download ဆိုရင်သူများ page မှာရေးပြီးတင်တဲ့စာသားတွေ copy ကိုပြီးမှ alert တကူကျွန်တော်လုတ်သွားမှာပေါ့နော်တကယ်လို့ဖြစ်နိုင်မယ်ဆိုရင်တော့ကိုကိုနဲ့ original video တင်ပြီးတော့ပါတကယ်လို့တချို့ကျတော့ original video လုတ်ဖို့အခက်အခဲဖြစ်တယ်တချို့ကျတော့လည်းမျက်နှာပြဖို့အခက်အခဲဖြစ်တဲ့လူတွေကြောင့်ကျွန်တော်ဒီပုံစံမျိုး editing လုတ်သွားမှာဆိုရင်အရင်အဆင်ပြေပါတယ်ပြီးရင်ကျွန်တော်ဒီဥစ္စာတစ်ချက်နေမှာကျွန်တော်ဘယ်မှာ save လုပ်မလဲဆိုကျွန်တော်ဒီမှာ save လုပ်မယ်ပြီးရင် select ပြီး export ကျောင်းမှာခဏဆောင်ပြလိုက်မယ် export လုပ်တဲ့ဥစ္စာပါနော်ကျောင်းအခုကျွန်တော်ဗီဒီယို export လုပ်လို့ပြီးတော့ carry editor တန်တူစ close တစ်ချက်နေမှာဒီဥစ္စာတောင်တစ်ချက်ပိတ်ပြီးမှာအခုနောက်တော့ကျွန်တော်ဗီဒီယိုတင်မယ့်တစ်ချက်ပါမယ်ကျွန်တော်အခုနောက်ဒီဥစ္စာတင်တဲ့အတွက်ကြောင့်ဒီစာသားတစ်ချက်ပြန် copy ကူးပြီးမှာကျွန်တော် page တစ်ချက်သွားလိုက်ပါမယ်ကျွန်တော် page ကအခုနာမည် seed machine content ဖြစ်ပါတယ်အဲ့တော့ကျွန်တော်ပို့တွင်ဗီဒီယိုတစ်ချက်နေမယ်ပြီးဒီဥစ္စာတစ်ချက်နေမယ်အခုနောက်ကျွန်တော် export လုပ်တဲ့ video ဒီ video ဖြစ်တဲ့ copy ကူးပြီးတင်တဲ့ video ဒီ video ဖြစ်တဲ့အခုကျွန်တော် exporting လုပ်တဲ့ video ဒီ video ဖြစ်တော့ပါအဲ့တော့ဒီဥစ္စာတစ်ချက်နေမယ်အုတ်မန်ချင်နေမယ်ခဏဆောင်ပေးမှာ 100% ပြန်ဆောင်ပေးမယ် 100% မပြည့်ပဲကျွန်တော်ဗီဒီယိုတင်တာဆိုကျွန်တော်ဗီဒီယိုမှာ view နည်းနည်းကျဆဲတယ်ပေါ့နော်အဲ့တော့ကျွန်တော်ဘာမှမလုပ်ဘဲနဲ့ဒီဥစ္စာကို 100% ပြန်ဆောင်ပေးပါဒီ banner ပဲဗီဒီယိုတင်တယ်မှာကျွန်တော်ဗီဒီယိုတခြားတီမီတောင်းမယ်ဆိုရင် money on ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီ language ပါနဲ့တစ်ချက် add လုပ်ပေးလိုက်ရတာပေါ့နော်ဒီမှာအစင်းအောင်ပြတော့ချက်ပြီးဆိုရင်ကျွန်တော်အခုနောက် copy ကူလာစာတစ်ချက် page လုပ်ထဲမှာကျွန်တော်ဒီနာလေးကိုနည်းနည်းလေးကျွန်တော်edit လုပ်ပြီးတွားလိုက်မှာပေါ့နော်စာကိုဒီပုံစံမျိုးပြောမစကျွန်တော်စာသားနဲ့ပတ်သက်မှာ copyright ရှိရတဲ့ကြောင့်စာသားကျွန်တော်ဒီပုံစံအတိုင်းကျွန်တော်စာလုံးနဲ့အပိုထည့်ရေးသွားမယ်ဆိုရင်ပြန်ဆန်းမရှိရတဲ့ Okay ပြီးလို့ရှိရင်တော့ကျွန်တော်ဒီ video တစ်ချက်နေမယ် channel ပုံစံလေးနေမှာကျွန်တော်ဒီ video မှာ thumbnail ကျွန်တော်တစ်ချက်ပြောင်းမယ်တကယ်လို့ကျွန်တော် Google thumbnail create လုပ်ထားတဲ့ဆိုရင်ကျွန်တော်ဒီ upload တစ်ချက်နေမှာကျွန်တော် thumbnail create လုပ်တော့စာ page လို့တွားလို့ရတဲ့အခုကျွန်တော်ဗီဒီယိုမှာပါတဲ့ဥစ္စာတွေကျွန်တော်တမင်း suggest လုပ်ပြီးတော်လိုက်ပါမယ်။ဘယ်ဥစ္စာကောင်းမလဲပေါ့နော်။ကောင်းမယ်အခုနထိတ်ဆုံးဥစ္စာတွေကောင်းမယ်လို့ထင်ပါတယ်။အဲတစ်စစ်ပြန်တော့မယ်။အဲဒီဥစ္စာတွေကောင်းမယ်ထင်တဲ့အတွက်ကျွန်တော် skip လုပ်လိုက်ပါမယ်။ Okay ပြီးပြီဆိုရင်တော့ကျွန်တော်ဒီကနေ post ဆိုပြီးနေပြီးတော်လိုက်ပါမယ်။ခ
खिन समय त नया पोस्टिंग पिने तो अछि ने प्रोसेस युरा बने जना वीडियो प्रोसेस जी पोसे न थे दी 3 मिनट ल चा म बने चन म तिन हा वीडियो आलो आलो जी म आलो कोवेन वीडियो म हो ने तुम्या वीडियो फिर पारे सॉल्यूशन जारी इनसाइड यो जना तचे ने प्या पि मे इनसाइड यो जना तचे ने पि तो म से जना ने लास्ट मैसेज ये अट्वे म चन ने न्यू फॉलोअर 1280 တက်လာတယ်ဒါပေမဲ့ကျွန်တော်ဒီ page အရင် page ပဲနော်ကျွန်တော်ဗီဒီယိုတစ်ခါတလေပဲကျွန်တော်တင်တယ်ဒီအားလုံး live အနေဖြစ်အောင်ကျွန်တော်တင်တယ်ပေါ့နော်ပြီးလို့ရှိရင် new like က300လောက်ရှိရပေါ့ကျွန်တော်ဒီ page like ကမသက်ဆိုင်ပါဘူးကျွန်တော်အဓိကကျွန်တော် string address မှာလဲကျွန်တော် page ရ follower ဘယ်လောက်ရှိလဲဆိုတက်ဆိုင်တယ်ကျွန်တော် follower အားလုံး total လာဒီ3000လောက်ရှိရပေါ့ဒီမှာဆိုရင် message ရအတွင်း1200တက်လာတယ်ပြီးလို့ရှိရင် post english man နဲ့ဒီ post switch တက်လာ3000လောက်တက်လာတယ်8000လောက်တက်လာပေါ့ဒီမှာဆိုရင်ဘယ်ကမှလာဆိုမ330အထက်ကိုတက်လာတာ8000အထက်ကိုတက်လာတာပေါ့နော် okay ပြီးရင်ကျွန်တော်တစ်ချက်ဗီဒီယိုအခုနောက်တင်လာရတော့ခဲ့တော့တစ်ချက်ပြန် refresh လုပ်ပြီးကြည့်လိုက်ပေါ့အဲ့တော့ right တစ်ချက်ထောက်မှာတစ်ချက်နေမယ် okay ကျွန်တော်တင်တဲ့ဗီဒီယိုကျွန်တော်ဒီမှာဆိုရောက်လာခဲ့ပါပြီခဏနေဆိုဒီဗီဒီယိုဗျူးတွေပါတက်လာထောင်းပေါ့နော်okay ဒီနေ့ဒီပန်ဒလာပဲအားလုံးကျွန်တော်ကျေးဇူးတင်တယ်လူတိုင်းနားလိုက်သဘောပေါက်မှာပါကျွန်တော်ဒီမှာဆိုရင်စင်နာရှင်ကိုနေဖြစ်ပါနော်ကျွန်တော် page မှာဒီမှာဆိုအားလုံး issue looking နဲ့အားလုံးကကျွန်တော်ဒီမှာ stream address နဲ့ shout လုပ်ရတယ် stream address တော့ဒီပုံစံပွင့်လာခဲ့တယ်ဗီဒီယိုတစ်ချက်လေး editing လုပ်တော့ခင်မှာဗီဒီယိုမှာ password မလာဘဲ page မှာ password မလာဘဲကျွန်တော်ဒီ stream address ပွင့်တော့ခဲ့ဆိုကျွန်တော်ဥစ္စာ sheet တစ်မျိုးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီဥစ္စာ guest star တစ်ချက်နေပြီးကျွန်တော် bank detail ပါ냐ဒီထိုင်းနိုင်ငံပြည်ပြည်မလေးရှားပြည်ပြည် overseas နိုင်ငံတခုခုရဲ့ admin ခင်ဗျာကျွန်တော် bank detail ပါ냐 setup လုပ်ပြီးတော့မယ်ဆိုရင်ကျွန်တော် page မှာ video ပုံမနဲ့တင်ပြီးတော့မယ်ဆိုနေထိုင်ကျွန်တော် page ဝင်လာပါတယ် page ဝင်လာလို့ဆိုရင်သူကဒေါ်လာအနည်းဆုံး100ပြည်မှာကျွန်တော်ထုတ်လို့ရတယ်ဒါပေမဲ့ page တွေများသောအဖြစ်ကျွန်တော် money on တော့ check ပြီးဆိုရင်ကျွန်တော် money shot လိုက်ပြီးဆိုလို့ရှိရင်တော့အနည်းဆုံးဝင်ဆိုရင်ဒေါ်လာ400နဲ့ဒေါ်လာ1000ကျော်အထက်ကိုဝင်တာပေါ့တချို့ဆိုရင် 3000-4000 တွေဝင်နေဥစ္စာရှိရအပြန်ကောင်းကောင်းလို့ဒါပေမဲ့များသောအဖြစ်တော့ဒီဒေါ်လာ300နဲ့800 900တိဝင်တဲ့လူတွေရန်ကုန်မှာတော်တော်များများရှိပါတယ်။ပြီးထိုင်းနိုင်ငံမှာနေတဲ့လူတွေတော်တော်များများအောင်ကြပါတယ်။တချို့စီထိုင်းနိုင်ငံမှာပထမတော့အလုပ်လုပ်ဖို့တော်တယ်။ဒီအကြောင်းနဲ့ပတ်သက်ပြီးနားလေသဘောပေါက်ပြီးသူတို့တွေရဲ့ blogger stand ၊ food blog တွေပါတယ်လုပ်ပြီးမှထိုင်းနိုင်ငံမှာနေပြီးပိတ်စံတဲ့အလွယ်တွေကိုရှာကြတယ်။သူများအလုပ်မလုပ်ပင်နဲ့ကိုယ့်အကူ online နဲ့ဝင်ဝင်လေးရှာကြတာပေါ့နော်။အလုံးပဲအောင်မြင်ပါစေ။အလုံးကျွန်တော်ကျေးဇူးတင်ပါတယ်။တကယ်လို့လူချင်းမျိုးတွေဒီ video editing software ရရှိနေစေကျွန်တော်ရှာဝယ်ယူအပင်းနေပါတယ်။အလုံးကျွန်တော်ကျေးဇူးတင်နေအကယ်လို့ကျွန်တော်ဒီမှာတင်တဲ့ပါတာတက်ချင်ဆိုရင်လည်းအပေါ်မှာကျွန်တော်ဖုန်းနံပါတ်ထားပေးမယ်ဖုန်းနံပါတ်တစ်စင်းပေါ်တက်လို့ဒီမှာကျွန်တော်တင်တဲ့ပါတာ join လုပ်ဖို့နေတယ်တင်တဲ့ထက်မှဆိုရင်ကျွန်တော် page နဲ့ပတ်သက်ပြီးအားလုံးပါတယ်ဒီ stream address ပါအားလုံးပါတယ်ပေါ့နော် okay ဒီနေ့ဒီ video ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်